တရင်ပသက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ကြီးစက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တက်ဆက်မှုလေးကိုဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့စကောင်းစီကစစ်မှုထမ်းရန်ဆင်းခေါ်ရင်လွန်မြောက်နေမြေထွက်လာခြင်းပါဝင်နီလန်းများနဲ့စန့်ကျင်တွန်းလှန်ကြရန်ဦးမင်းကိုနိုင်ကတိုက်တွန်းလိုက်ပြီးတော့တပ်ဆိုင်ရာဖွဲ့များကစိုးနွေးတိုက်မင်နေပြီးပြည်သူများတွေမကြမီထုတ်ပြန်မယ်ဆိုတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်အကြမ်းမဲ့စကောက်စီကစစ်မှုထမ်းရန်ဆင်းခေါ်မယ်ဆိုရင်လွန်မြောက်နေမြေထွက်လာခြင်းအပါဝင်နီလန်းများနဲ့စန့်ကျင်တွန်းလှန်ကြရန်ဦးမင်းကိုနိုင်ကတိုက်တွန်းလိုက်ပါတယ်။လက်ပုတ်တိုက်တင်းနှန်းပေးပြီးတော့တကယ်ကြတိုက်မရမှန်းလေသူတို့သိရတယ်။အကြမ်းကြုတ်ဆုံးနီလန်းကိုအင်အားသုံးစိုးကျညာတာဂရုပြုကြပါ။စစ်ကြုံဇက်သွင်းအာရမဆင်းခေါ်မှုတွေကိုလွန်မြောက်နေမြေထွက်လာတဲ့နီလန်းအပြင်ခြားနီလန်းများနဲ့စန့်ကျင်တွန်းလှန်ကြဖို့ပါလို့ဦးမင်းကိုနိုင်ကပြောဆိုပါတယ်။လက်ရှိမှာစကောက်စီထဲမှာလူမရှိတော့ကြောင်းဝန်ခံနေရပြီးရန်ကားလာတာကြောင့်စနစ်တကျပြည်သူကတုံ့ပြန်ရမှာဖြစ်ကြောင်းဖက်စစ်စစ်တပ်ကပြည်သူကိုငွေညှင်းမဲ့လှုပ်ရှားခွင့်ဖြစ်ကြောင်းပြည်သူများတို့တိုက်ပွဲဝင်မဲ့သူများကလည်းအဆင့်တင့်ပြင်ဆင်ထားကြရမှာဖြစ်ကြောင်းတပ်ဆိုင်ရာဖွဲ့စည်းများကစိုးနွေးတိုက်မင်နေကြပြီးတော့မကြမီထုတ်ပြန်ချက်များထုတ်ပြန်မှာဖြစ်ကြောင်း၎င်းကဆိုပါတယ်။အင်အားဗနသိန်းရှိတဲ့ပြောချင်းချောက်ပြီးတော့အခုကြီးရည်လေးလုံးစုံရှုံချောင်းဝန်ခံရင်းရန်နာမှုစနစ်တကျတုံ့ပြန်ကြရမှာပါ။ဖက်စစ်တပ်စင်ခေါ်ရေးစစ်စစ်ရေးဘုတ်ဘွဲ့တွေကပြည်သူကိုငွေညှင့်စခွဲလူကွက်တွေနဲ့ပြိနှိမ်မဲ့ရေးမှာတိုက်ချင်းတိုက်ပြည်သူဘက်ကပဲတိုက်မယ်လို့အတိပေးလာသူအပေါင်းလဲဆဆရရပြင်ဆင်ထားကြပါတပ်ဆိုင်ရာအဖွဲ့အစည်းတွေတိုက်မင်နေကြပါတယ်ထုတ်ပြန်ကြေညာပါလိမ့်မယ်နိုင်ငံတော်ဝင်ယူကြတာပေါ့လို့ဦးမင်းကိုနိုင်ကပြောဆိုထားပါတယ်ဆက်လက်ပြီးထမှန်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ကိုကန့်ဒေတာတခုလုံးဆေးရနာရှင်စနေအောင်မှလုံးစုံလွတ်မြောက်တဲ့အောင်ပွဲခမ်းနားကို TNL ဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးတာအိဖုံးနဲ့အေးစိုးစိချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်တို့တက်ရောက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရှမ်းမင်းနဲ့မြောက်ပိုင်းကကိုကန့်ဒေတာတခုလုံးဆေးရနာရှင်စနေအောင်မှလုံးစုံလွတ်မြောက်တဲ့အောင်ပွဲခမ်းနားကို TNL ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးတာအိဖုံးနဲ့အေးစိုးစိချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်တို့တက်ရောက်ကြောင်း TNL ကသတင်းထုတ်ပြန်ထားပါတယ်။မြန်မာမျိုးသားအမှန်တရားနဲ့တရားမျှတမှုပါတီမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDJP MNDA ရဲ့ဥဆောင်တိုက်ပွဲဝင်မှုနဲ့တူကိုကန့်ဒေတာတခုလုံးဆေးရနာရှင်စနစ်လက်အောက်လုံးစုံလွတ်မြောက်ရေးအောင်ပွဲထိမ့်မှန်ခန်းသားတို့ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNLA ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးတာအိဖုံးနဲ့ဒုတိယဥက္ကဋ္ဌနှင့်ဗိုလ်မှူးချုပ်တာကူလာတို့တက်ရောက်ခဲ့ကြောင်းဒါပြင်အေးစိုးစစ်ချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်မှာတက်ရောက်ကြောင်း TNLA ကထုတ်ပြန်တဲ့ဓာတ်ပုံတွေအရသိရပါတယ်အဆိုပါခန္ဓာကိုဖေဖော်ဝါရီ9ရက်နေ့ကတရုတ်နှစ်တစ်ကူပွဲတော်နယ်အတူပူရွေကျင်းပခြင်းဖြစ်ပြီးအဲ့ဒီခန္ဓာမှာ PSLF TNLA ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးတိုင်ဖုံးကမိန့်ခွန်းတက်ရောက်ပြောကြားခဲ့တယ်လို့သိရပါတယ်။ကိုကန့်ဒေါ်လန်ရေးခေါင်းဆောင်တို့ရဲ့အိမ်ပြန်ခီးနဲ့တူမိမိတို့ပလောင်ပြည်နယ်လွန်မြောက်ရေးတပ်ဦး PSLF TNLA အနေနဲ့လည်းမိမိတို့တအောင်လူမျိုးများရဲ့နိုင်ငံရေးမျှော်မှန်းမှုရလဒ်ကိုအပြေးဝမဟုတ်တဲ့တိုင်အများစုကတော့တအောင်မိဘပြည်သူတွေရဲ့အိမ်မအားအကောင့်ထဲပေါ်ပေးနိုင်ခဲ့ပြီလို့ TNLA ဥက္ကဋ္ဌကပြောဆိုခဲ့ပါတယ်။အဲ့နောက်ကိုကန့်ဒေတာလုံမြောက်ရေးတိုက်ပွဲကာလမှာ PSLF TNLA တပ်ဖွဲ့အနေနဲ့ညီနောင်မဟာမိတ်နဲ့ဝင်းရံတိုက်ပွဲဝင်နိုင်ခြင်းတွေဟာမဟာမိတ်တွဲစည်းညီညွတ်မှုကိုတတ်သိပြခြင်းဖြစ်ပြီးတော့အမျိုးသားနိုင်ငံရေးပန်းနိုင်ခီးရောက်ဖို့မလျှော့သောစွဲပြက်ပြက်ချင်းမရှိတဲ့ခံယူချက်ယုံကြည်ချက်နဲ့မဟာမိတ်ကြားနားလည်မှုရှိရှိဆက်လက်တိုက်ပွဲဝင်သွားကြရန်ပြောကြားကြောင်းသိရပါတယ်အခမ်းအနားကို TNL ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးတာအိဖုံးဒုတိယဥက္ကဋ္ဌနှင့်ဗိုလ်မှူးချုပ်တာကိုလန်းမဟာမိတ်ဆက်ဆံရေးဌာနမှဒုတိယဗိုလ်မှူးကြီးတာမိုးဟိန်းနဲ့အရာရှိရာခိုင်30ကျော်တက်ရောက်ခဲ့တယ်လို့သိရပါတယ်နောက်ထပ်မှတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေကပြည်သူအလုံးစိတ်မှုထမ်းရေးမဖြစ်မနေကျင့်သုံးဖို့လိုလာပြီးတော့ပြည်သူများဂုံယူဝမ်းမြောက်စွာထမ်းဆောင်ကြဖို့ကြံဖက်စောမင်းထွန်းတိုက်တွန်းနေတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေကပြည်သူတွေအလုံးစိတ်မှုထမ်းရေးစနစ်မဖြစ်မနေကျင့်သုံးဖို့လိုလာပြီးတော့ပြည်သူများဂုံယူဝမ်းမြောက်စွာထမ်းဆောင်ကြဖို့ကြံဖက်စောမင်းထွန်းကတိုက်တွန်းလိုက်ပါတယ်ဒါကိုကြံဖက်စစ်ကောင်စီထိန်းချုပ်ထားတဲ့မီဒီယာကနေအကြံဖက်စောမင်းထွန်းကအဲ့ဒီလိုတိုက်တွန်းနေတာဖြစ်ပါတယ်ဒီကနေ့ဒီချိန်မှာလည်းကျွန်တော်တို့အနေနဲ့ဖြစ်ပေါ်နေတဲ့အခြေအနေများရောပြည်သူ့ဆင်မဟာဗျူဟာပြည်သူအလုံးပါဝင်တဲ့မျိုးသားစစ်မှုထမ်းစနစ်မဖြစ်မနေကျင့်သုံးဖို့လိုလာပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့ဒါတွေကိုဆောင်ရွက်ရခြင်းဖြစ်ပါတယ်လို့ဇော်မဲထွန်းကပြောပါတယ်။ပြိုင်ဘက်ရန်သူကိုဗျူဟာအရဟန်တားဖို့ပြည်သူတွေအလုံးစစ်ထဲဝင်ပြီးပြည်သူ့စစ်မှုထမ်းဥပဒေကိုဂုံယူဝမ်းမြောက်စွာထမ်းဆောင်ကြပါလို့အာဏာသိမ်းစစ်ကောင်စီရဲ့ပြောခွင့်ရဇော်မဲထွန်းကပြောဆိုသွားခဲ့ပါတယ်။မနေ့ကစစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့ပြည်သူ့စစ်မှုထမ်းဥပဒေကိုတက်သွင်းတဲ့အမိန့်ကြေညာစာထွက်ပေါ်လာပြီးတဲ့နောက်သူကဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးစစ်ကောင်းစီဝါဒဖြန့်မီဒီယာတွေကနေတဆင့်ပြောဆိုသွားတာဖြစ်ပါတယ်။ပြည်သူ့စစ်မှုထမ်းဥပဒေပြဋ္ဌာန်းခြင်းအပြင်မိမိတို့နိုင်ငံရဲ့ကာကွယ်ရေးအင်အားနဲ့မိမိတို့ပြည်သူလူထုရဲ့ကာကွယ်ရေး၊ရုံးချုံရေးဆိုင်ရာအသိစွမ်းရည်တွေကိုပြသနိုင်မှာဖြစ်ပါတယ်။ဒီလိုပြသနိုင်ခြင်းအပြင်ပြိုင်ဘက်ရန်သူတွေဟာရန်ပြုလို့စိတ်စစ်နဲ့ရှင်ပြိုင်လို့စိတ်များပျောက်ကွယ်သွားမယ်ဆိုရင်ဟန်တားရေးမဟာဗျူဟာအောင်မြင်ပါတယ်။စစ်မပြေရပဲဟန်တားရေးမဟာဗျူဟာအောင်မြင်ခြင်းဖြစ်ပါတယ်။စစ်ကိုဟန်တားနိုင်တဲ့စွမ်းရည်တွေရရှိလာမှာဖြစ်တယ်လို့ဇော်မဲထွန်းကပြောပါတယ်။ဒါပြင်2008ဖွဲ့စည်းပုံခြေကံဥပဒေအရနိုင်ငံတိုင်းစစ်မှုထမ်းရမယ်တာဝန်ရှိတယ်လို့လည်းသူကဆိုပါတယ်။ပြည်သူတွေကိုစစ်မှုထမ်းဖို့ခေါ်တဲ့စစ်စည်းရုံးချင်းကိုဆောင်ရွက်ရတာဟာလေစစ်ရေးတာဝန်တစ်ခုတည်းကိုရည်မှန်းပြီးတော့ဆောင်ရွက်ရတာပါလို့သူကထပ်မံပြောပါတယ်။စစ်တပ်ကမြန်မာနိုင်ငံမှာအာဏာသိမ်းပြီး3နှစ်ကြာမှအခုလိုပြည်သူစစ်မှုထမ်းဥပဒေကိုတက်သွင်းနေတာဖြစ်ပြီးတော့ဒီလုပ်ငန်းစဉ်ဆက်လက်လုပ်ဆောင်ဖို့လိုအပ်တဲ့လုပ်ငန်းလမ်းညွှန်ချက်တွေနဲ့အမိန့်တွေကိုဆက်လက်ထုတ်ပြန်သွားဖို့ရှိနေတယ်လို့သိရပါတယ်။
အနာဒင်းစတဲ့နဲ့တိုင်းသားတော်လန်ရေးတပ်ဖွဲ့တွေကြာ2023ခုနှစ်နှစ်ကုန်ပိုင်းကစလို့နိုင်ငံအနှံပြားမှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးတဲ့နောက်မှာစစ်ကောင်စီတပ်ဘက်ကတိုက်ရင်တပ်စခန်းပေါင်းများများစွာလက်လွတ်ဆုံးရှုံးခဲ့ရပြီးတော့တပ်ဖွဲ့ဝင်တွေလည်းအလုံးရင်းနဲ့ထွက်ပြေးဆုံးခွာမှုတွေဖြစ်ခဲ့ပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့စကိုင်းမြို့နယ်မုံရွာမန္တလေးလမ်းပေါ်မှာစစ်တပ်ကဒီကနေ့မနက်ပိုင်းခီးသွွားလူငယ်တွေကိုကြောင်းမဲ့တာစီပေါ်တာဆွဲနေပြီးတော့လူငယ်40ကျော်ဖမ်းခံထားရတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။စကိုင်းတိုင်းစကိုင်းမြို့နယ်မုံရွာမန္တလေးလမ်းပေါ်မှာစစ်တပ်ကခီးသွွားလူငယ်တွေကိုကြောင်းမဲ့တာစီဖမ်းဆီးနေတယ်လို့ဒေသနေပြည်သူများကရန်ကုန်ခေတ်တည်ထောင်တာကိုပြောခဲ့ပါတယ်။ဒီကနေ့မနက်9နာရီကျော်အချိန်ကစတင်ပြီးတော့စကိုင်းမြို့နယ်မုံရွာမန္တလေးကားလမ်းမကြီးပေါ်မှာရွာမှာကြေးဝါနဲ့လေကြီးကြားတမကုန်းကြားလေကြီးစရာမှာခီးသွွားဆိုင်ကယ်များနဲ့ကားများကိုတားဆီးပြီးတော့ကားပေါ်မှာပါလာတဲ့လူငယ်များကိုစစ်တပ်ကတားဆီးဖမ်းဆီးထားကြောင်းပေါ်တာဆွဲနေခြင်းဖြစ်ကြောင်းဒေသနေပြည်သူတို့ကရှင်းပြပါတယ်။စကိုင်းမြို့နယ်မုံရွာမန္တလေးလမ်းမကြီးပေါ်ရွာမနဲ့လေကြီးကြားတမကုန်းကြားလေကြီးစရာမှာခီးသွွားကားဆိုင်ကယ်တွေကိုတားဆီးပြီးလူငယ်တွေကိုပေါ်တာဆွဲနေပါတယ်။ကားဆိုင်ကယ်အကုန်တားဆီးပြီးလေကြီးစရာမှာကားတွေတားပြီးတော့လူငယ်မျိုးသားတွေကိုဆွဲချတာပါ။ပြည်သူစစ်တဲထဲဖို့ထင်ပါတယ်။အခုမနက်စဖမ်းတာပါ။သူတို့စိုးမိုးတဲ့လမ်းမကြီးမှန်သမျှအဲ့ဒီလိုလုံတော့မယ်ထင်ပါတယ်လို့ဒေသနေပြည်သူတို့ကပြောပါတယ်။အဆိုပါစစ်ဆေးတဲ့နေရာမှာဂျမ်းမဲစကောက်စီတပ်ဖွဲ့ဝင်အင်အား80ဝန်းကျင်ရှိပြီးတော့ဖမ်းဆီးခံထားရတဲ့လူငယ်40ကျော်ရှိနေကြောင်းလည်းသိရပါတယ်။စကိုင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တအူးကလည်းစစ်တပ်ကမုံရွာမန်းလေးလမ်းမပေါ်မှာလူငယ်များကိုဖမ်းဆီးနေတဲ့တဲ့ရင်မှန်ကန်ကြောင်းတီးပြုပြောဆိုထားပါတယ်။ဂျမ်းမဲစကောက်စီကဖေဖော်ဝါရီလ10ရက်နေ့မှစတင်ကောပြည်သူစစ်မှုထမ်းဥပဒေကိုစတင်တပ်သွင်းခဲ့ပြီးတော့ပြည်သူတိုင်းစစ်မှုမထမ်းမနေရတာဝန်ထမ်းဆောင်ရမယ်လို့စတင်ကြေညာခဲ့ပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့တာချီလိပ်ဗျူဟာမူဟောင်းဗိုလ်မှူးချုပ်မင်းမင်းထွန်းကိုရခိုင်တပ်တော် AA ကအသေးဖမ်းမိတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။ရခိုင်မှာရောက်နေတဲ့တမ17ရဲ့တမမူဗိုလ်မှူးချုပ်မင်းမင်းထွန်းကိုရခိုင်တပ်တော် AA ကဖေဖော်ဝါရီ10ရက်မှာအသေးဖမ်းမိခဲ့တယ်လို့ပန်ဆန်းနဲ့နှိစက်တဲ့သတင်းရင်းမြစ်ကပန်ဆန်းနဲ့နှိစက်တဲ့သတင်းရင်းမြစ်ကမဲခေါင်ကိုအတည်ပြုပါတယ်။မြောက်ဦးမြို့ကို AA ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်မှာဗိုလ်မှူးချုပ်မင်းမင်းထွန်းရဲ့လောင်းကိုရရှိခဲ့တာဖြစ်ပြီးတော့တက်တည်သွားတာဖြစ်နိုင်တယ်လို့အဲ့ဒီသတင်းရင်းမြစ်ကပြောပါတယ်။သူ့ရဲ့နောက်တန်းဌာနချုပ်ကမြောက်ဦးလေမြောက်ဦးက9ရက်8ရက်လောက်ကလေးကပြောင်းနေပြီ။ဒီကောင်းလေးအရင်ကဗိုလ်မှူးချုပ်လောက်ကိုရဟဲရင်နဲ့ကဲထုတ်သေးတယ်။ကွန်းလုံးတိုက်ပွဲနောက်ပိုင်းကလေးကမကဲထုတ်တော့ဘူး။မနိုင်ရင်အသေးခံဆိုတဲ့သဘောမျိုးဖြစ်သွားတယ်လို့သူကပြောပြပါတယ်။အခုတည်ဆုံးသွားတဲ့ဗိုလ်မှူးချုပ်မင်းမင်းထွန်းဟာတာချီလိပ်မြို့နယ်ဗျူဟာမှူးဖြစ်လောက်ကင်သွားသူဖြစ်ပြီးသူ့ရဲ့မျိုးသမီးဟာဆရာဝန်ဖြစ်ကနေစစ်တပ်အာဏာသိမ်းချိန်မှာ CDN ပြုတ်လုပြီးသူနဲ့ကွာရှင်းခဲ့တယ်လို့တာချီလိပ်မြို့သတင်းရင်းမြစ်တွေထံကသိရပါတယ်။ဗိုလ်မှူးချုပ်မင်းမင်းထွန်းဟာတာချီလိပ်မှာရှိစဉ်ကဗိုလ်မှူးကြီးယာရုဖြစ်ပြီးတမဆက်တက်ကိုပြောင်းရွှေ့သွားချိန်မှာဗိုလ်မှူးချုပ်ယာရုတိုးသွားတာဖြစ်ပါတယ်။မြန်မာစစ်တပ်မှာဗိုလ်မှူးချုပ်မင်းမင်းထွန်းနှစ်ဦးရှိပြီးတော့တဦးကို TNL က2023ခုနှစ်ဒီဇင်ဘာလ16ရက်နေ့ရှမ်းမြောက်နတ်ဆန်တိုက်ပွဲမှာဖမ်းဆီးရမိခဲ့ကောနောက်တဦးကတော့ AA ကမြောက်ဦးမှာအသေးဖမ်းမိခဲ့တာဖြစ်ပါတယ်။တီအန်အယ်ကနတ်ဆာမှာဗိုလ်မှူးချုပ်မင်းမင်းထွန်းကိုဖမ်းဆီးရမိတဲ့အချိန်မှာသတင်းမီဒီယာတချို့မှာတာချီလိပ်မှာဗျူဟာမှူးလုပ်သွားတဲ့ဗိုလ်မှူးချုပ်မင်းမင်းထွန်းနဲ့မှားယွင်းပေါ်ပြတာကြောင့်သူ့အတွက်ရရရာကျေတယ်ဆိုပြီးသဘောကျခဲ့သေးတယ်လို့တာချီလိပ်မျိုးကသူ့နဲ့နှိစက်သူတွေကမဲကောင်ကိုပြောပါတယ်။တမဆက်တဲ့နှစ်ပတ်လည်နေတော့ကတော့တာချီလိပ်ကသူ့လူတွေကိုအမှတ်တရအင်ဂျီပို့ပေးသေးတယ်။ပထမမင်းမင်းထွန်းနဲ့သူ့ကိုမှားတော့ကသူ့ရရရာကျေသွားပြီမသေးတော့ဘူးဆိုပြီးပြောနေသေးတာ။အဲဒီလူကတာချီလိပ်မှာလည်းငွေအသေးရှာသွားသေးတာ။လူလေပါပထမကရှမ်းမြောက်မှာပွဲချမ်းနေတော့ရခိုင်ကိုရအောင်ပြောင်းသွားတာလို့သူကပြောပါတယ်။အဲ့ဒီမင်းမင်းထွန်းနှစ်ယောက်စလုံးဟာမင်းအောင်လိုင်အားကိုးရတဲ့လူတွေဖြစ်ပြီးတော့ဘေးရင်ရရရင်းနဲ့နာမည်ကိုကြည်ပြီးဆုံးဖြတ်တာမျိုးဖြစ်မယ်လို့စစ်တပ်ရဲ့လေးလာသူတဦးကပြောပါတယ်။သူတို့ကဘေးရင်ရရရင်းလေးပြမင်းအောင်လိုင်မင်းမင်းထွန်းဆိုပြီးကြာတာပရိသတ်လို့တမမှုခံတော့တိုက်ဆိုင်တာမဟုတ်ဘူးဒဲကြီးပါဘိုးကောင်ကတမတရတဲ့ဒီကောင်ကစက်တဲ့ဗမာစစ်ဘိုကပြည်သူပြောလဲမယုံဘူးဘသူပြောပြောမယုံဘူးသူတို့မရားကြီးငယ်တွေရဲ့ဘေးရင်ဆရာရဲ့ပြောရင်အကုန်ယုံနေအဲဒါကြောင့်တန်းပြီကဒုက္ခရောက်တာလို့သူကပြောပါတယ်တဆယ်နှစ်ခွန်ဆက်စင်ရင်နောက်ပိုင်းဇန်နဝါရီလ3ရက်နေ့ထိစကောင်းစီဘက်ကအသေးပြောင်းနဲ့ဖမ်းမိတဲ့ဒုတိယဗိုလ်မှူးကြီးနဲ့အထက်အရာရှိ14ဦးရှိတယ်လို့မြန်မာနောင်သတင်းဌာနကစာရင်းပြုစုထားပြီးတော့လက်ရှိမှာတော့20ဦးနီးပါးရှိလာပြီလည်းဖြစ်ပါတယ်ဆလဘီစစ်မှုထံဥပဒေထုတ်ပြန်မှုပေါ်ပေါ်ဆာမနေပဲနဲ့တော်လန်ရေးတပ်များနဲ့အတူပူးပေါင်းတွန်းလှန်တိုက်ခိုက်ရန်အချိန်ကောင်းလို့ KNDF ဒုစစ်ဦးစီးချုပ်ပြောဆိုထားမှုကိုတင်ဆက်ပေးကြပါတယ်။အာဏာသိမ်းစစ်ကောင်စီကဖေဖော်ဝါရီ10ရက်နေ့မှာထုတ်ပြန်လိုက်တဲ့ပြည်သူစစ်မှုထံဥပဒေနဲ့ပတ်သက်ပြီးပေါ်ဆာရမယ့်ကိစ္စမဟုတ်ကြောင်းဂီနီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဒုတိယစစ်ဦးစီးချုပ်မာဝီကပြည်သူများကိုတတိပေးပြောကြားခဲ့ပြီးတော့တနိုင်ငံလုံးစစ်ကောင်စီကိုတွန်းလှန်တိုက်ခိုက်ရန်ခွင့်ခါတင်းတဲ့အချိန်ရောက်ပြီဖြစ်တယ်လို့တိုက်တွန်းပြောကြားထားပါတယ်။ရှင်းပါတယ်စစ်ကောင်စီဘက်မှမလုပ်ချင်ဘူးမနေချင်ဘူးဆိုတဲ့သူတွေကတော့ပြည်သူတော်လှန်ရေးသမားတွေနဲ့ပြည်သူတော်လှန်ရေးတပ်ဖွဲ့တွေစီအများဆုံးတွားရောက်ဖို့လိုတာပေါ့နော်ပြီးတော့မှတနင်္ဂနွေလုံးပြန်ပြီးတော့တွန်းလှန်တိုက်ခိုက်လိုက်ကြဖို့ဒါအချိန်ကောင်းမယ်အခွင့်အာသင်းတဲ့အချိန်မဲဆိုတဲ့ဟာမျိုးတော့ကျွန်တော်တို့မြင်ပါတယ်လို့ဒုတိယစစ်ဦးစီးချုပ်မာဝီကပြောပါတယ်စကောက်စီရဲ့အခုလိုစစ်မှုထံဥပဒေထုတ်ပြန်မှုကိုပေါ်ဆစွာတွေးလို့မရလို့လည်း၎င်းကပြောပါတယ်။ဟာပြီးသွားမှာပါကွာဆိုတဲ့ဟာမျိုးပေါ်ပေါ်လေးတွေးလို့မရဘူးကျွန်တော်ထင်ပါတယ်။နောက်တစ်ခုကတော့ဒီကိစ္စဟာအရင်ခေတ်ကတည်းကလိုပဲပတ်စံရှိတဲ့ငါတို့တော့ပြီးသွားမှာပါ။ငါတို့တော့လက်ပေးလိုက်လို့ရှိရင်စင်ပြေသွားမှာပါလို့လည်းရကြမှာရမှာ။
Babilo leso yin sagong siha turu ye twa tang ngin ni re chimao. Tu ma ya yara go so gang dwa le me. Ma ya yara go swa cha dwa le me. Era chao mulu da tri jiji ta zui jene lu du si uzi jo mawi ga biyo ba re. Ta chang bidu lu du miyane ne nisa ya to lan ye te pwe miya si twa yao kuo long bi. Sagong si go turu wa tai bwe wen cha yan tai tong ta ba re. ไตปวยมุ่ยไหนเนี่ยดูเรโซยินเลยจ้ายาช้าค้านกันนากานี่บ่เลยไตปวยวนเนี่ยโซราละณะไก่บีไตตาตะคูเรเปียวดาบ่ฮู้บ่อาจารย์กฤษดาเนี่ยมาเลยสกงสีเปียวเล่นไหนบ่อินไตอาไตมะมะเลติชาเลลุไล่จ่าเมโซยินปวยเป็ดตั้วไหนมาเดลูเคเอ็นดีเอฟเนี่ยดูเซอุซีจ่องมาวีกาเปียวบ่าเร่เคเอ็นดีบีมาสกงสีโกจิงๆถีหนองไตไข่ปิ๊ดโหมโยติ้งไตปวยเรโกบ่พอซองนี่เดเคเอ็นดีเอฟกาเลยบิวอะมะกอนไตยินตั้วตะต้าเต็มมาขอซองนี่จ่อง
င်း2021 February 10ရက်နေ့ကနေကုန်းရဲ့အစဆိုရင်2024 February 10ရက်နေ့စတင်အာဏာတည်တဲ့ဥပဒေကနေကုန်းရဲ့အဆုံးသက်လို့ဆိုရမှာပေါ့လို့ဒုတိယပို့ချုပ်ကြီးကွမ်မော်ကခေတ်သစ်သတင်းဌာနကဖော်ပြတဲ့စစ်ကောင်စီကပြည်သူ့စစ်မှုထံဥပဒေစတင်ပြဋ္ဌာန်းနေဆိုတဲ့သတင်းမှာမှတ်ချက်ပေးထားခြင်းဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီကနိုင်ငံတော်ဝန်စစ်ပွဲအများစုမှာရှုံးနိမ့်နေပြီးတော့ထိခိုက်ဒေဆုံးသူများထွက်ပြေးသူများနဲ့လက်နက်ချသူများလွန်များပြနေကောမျိုးပေါင်း40ကျော်ကိုလက်လွတ်ဆုံးရှုံးခဲ့ရပြီးတဲ့နောက်တပ်သားတွေစုဆောင်းရန်ခက်ခဲနေတဲ့အချိန်မှာယခုလိုဥပဒေကိုပြဋ္ဌာန်းခဲ့ခြင်းလည်းဖြစ်ပါတယ်။ချင်းမျိုးသားတက်မတော် CNF CNA ပြောရေးဆိုခွင့်ရှိသူစလိုင်းထက်နေကလည်းရတားပြည်သူတွေပေါ်စစ်သားစုဆောင်တာမဖြစ်နိုင်တော့လို့ဥပဒေကိုကာကွယ်ယူပြီးအတင်းအဓမ္မလက်နက်ကင်ခိုင်းတာပဲ။နှွေဦးတော်လည်းရင်မှာစကားဆလက်နက်ကင်အင်အားအင်မတန်ချင်းနဲ့သွားတယ်ဆိုတဲ့တက်သေးပဲပေါ့။စကားဆဟာပြည်သူရဲ့ရန်သူဖြစ်နေတော့ဘလို့ပဲဖြစ်ဖြစ်စကားဆကိုအပြက်ချေမုံမှသာပြည်သူ့ဘဝလုံးကြုံပါလေ။ဒီတော့ပြည်သူတွေအနေနဲ့စကားဆကိုနီလန်းပေါင်းစုံနဲ့စန့်ကျင်ကြဖို့ပါပဲလို့ပြောကြပါတယ်။မင်းရောက်လိုက်တဲ့စစ်ကောင်စီတက်ရဲ့ကြံရမရတဲ့နောက်ဆုံးလုံးရက်ပေါ်ပြည်သူများပူးပေါင်းပါဝင်ခြင်းမရှိစေရန်တို့။ရေစကြိုမျိုးနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ခံရဲဘော်ကိုဝေကြီးကပြောကြားခဲ့ပြီးတော့ပြည်သူများလုံးဆရာရှိသည့်များကိုဆက်လက်လုံဆောင်ကြရန်တိုက်တွန်းထားပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တင်ကတော့တရုတ်မှာကြားပြမှုပယ်ဆောက်ချိန်အုပ်စုရဲ့ဖြောင်းချက်ကြောင့်စစ်ကောင်စီတွင်ဂရဲထနေတဲ့တင်ကိုတင်ဆက်ပေးခြင်းပါတယ်။တရုတ်ကဖမ်းဆီးခေါ်ဆောင်သွားပြီးစစ်ဆင်နေတဲ့ကိုကန်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဥက္ကဋ္ဌဟောင်းနဲ့ဘီခိုင်ဖြိုးအမတ်ဟောင်းပယ်ဆောက်ချိန်ပါဝင်ဖမ်းဆီးခံထားရသူတွေရဲ့ထွက်ဆိုချက်တွေမှာကြားပြန့်လုပ်ငန်းများထဲမှာရှမ်းပြည်နယ်၌2018ခုနှစ်နောက်ပိုင်းတာဝန်ကျခဲ့တဲ့စစ်တပ်ရရှိများပြည်ထရေးနဲ့ရဲရရှိအများပြပါဝင်ပတ်သက်နေကြောင်းသတင်းရရှိပါတယ်။ပယ်ဆောက်ချိန်တို့ရဲ့ထွက်ဆိုချက်ထဲမှာရှမ်းပြည်နယ်မှာ2018နောက်ပိုင်းကစပြီးတာဝန်ကျသူတွေပါနေပါတယ်။ပြည်ထရေးလည်းပါတယ်။တဲရရှိတွေရောရဲတွေရောပါနေပါတယ်။ရဲတွေကိုရေးယူဖို့သတင်းတွေထွက်လာလို့လှုပ်လှုပ်ခတ်ခတ်ဖြစ်နေတာလို့ရှမ်းပြည်နယ်မြောက်ပိုင်းကသတင်းရင်းမြစ်တအုပ်ကပြောပါတယ်။ရှမ်းပြည်နယ်မှာပြည်နယ်ရဲရုံးချေဆိုင်တဲ့တောင်ကြီးနယ်လာရှိုးမျိုးကပြည်နယ်အဆင့်ထွေအုပ်ရရှိများစွာပါဝင်စစ်တပ်ရရှိများနဲ့ရဲတပ်ဖွဲ့မှုများပါဝင်ပတ်သက်နေတယ်လို့စုံစမ်းသိရပါတယ်။ခရိုင်အဆင့်အနေနဲ့ကတော့လောက်ကိုင်းခရိုင်ကထွေထွေအုပ်ချုပ်ရေးရရှိများစစ်တပ်ရရှိများနဲ့ခရိုင်အဆင့်ရဲတပ်ဖွဲ့မှုများပါဝင်နေကြောင်းသိရပါတယ်။အခုကရဲမင်းကြီးတွေဖြုတ်ထုတ်တက်လို့တော့မယ်။ရဲတွေကတော့ခံဘက်ကပဲဒီဖြစ်စမှာစစ်တိုင်းမှုတွေကားထဆမှုတွေလည်းပါပေမဲ့စစ်ကောင်စီကရဲယူတာမတွေ့ရသေးဘူးလို့ရှမ်းပြည်နယ်မြောက်ပိုင်းကရဲရရှိတအုပ်ကပြောပါတယ်။ရှမ်းပြည်နယ်မှာ2018နောက်ပိုင်းကစတင်ပြီးတော့ပြည်နယ်ရဲတပ်ဖွဲ့မှုတောင်ကြီးပြည်ရဲမှူးကြီးခင်စောအောင်၎င်းက2020မှာရဲထောက်ချုပ်ပြည်တာဝန်ယူနေစဉ်အာဂတိမှုနဲ့ရဲယူခံခဲ့ရပါတယ်။အဲနောက်ပိုင်းမှာရဲမှူးချုပ်တင်ကိုကိုပြည်နယ်ရဲတပ်ဖွဲ့မှုလာရှိုးပြည်ရဲမင်းကြီးလှမင်းတို့ကတာဝန်ယူထားပါတယ်။စစ်တပ်ကပြောင်းလာတဲ့ရဲမှူးချုပ်တင်ကိုကိုနဲ့ရဲမှူးကြီးလှမင်းတို့ကတော့ယခုချိန်ထိတာဝန်ထမ်းဆောင်နေဆဲဖြစ်ပါတယ်။လက်တလုံးမှာစစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ပြည်내နဲ့တိုင်းရဲတပ်ဖွဲ့မှုများကိုပူးတဲ့တာဝန်ပေးထားတဲ့လမ်းမဆက်သွယ်ရေးဝန်ကြီးများနေရာမှာဖေဖော်ဝါရီ10ရက်နေ့ညမှာဖယ်ရှားလိုက်ပြီးတော့စစ်တပ်ရရှိများနဲ့အစားထိုးလာတာတွေ့ရပါတယ်။ဒီလောက်ရဟာကြားပြန့်ပြဿနာမှာရဲရရှိများအားနောက်ဆက်တွဲရေးရုံမှုများနဲ့ပတ်သက်မှုရှိနိုင်တယ်လို့လေးလာသူတို့ချို့ကပြောပါတယ်။ပယ်ဆောက်ချိန်တို့ကတော့ခေါင်းဆောင်ပိုင်းကိုအမှုတွဲမှာပါ။ရဲတွေပါမှတော့ပြည်ထရေးဝန်ကြီးလည်းပါမှာပဲ။ဝန်ကြီးကိုလာစဉ်တင်းထောင်ချီပေးရတော့အခုကတော့ခိုင်းပြားခိုင်းနာပဲရေးရုံမဲ့အကွက်လို့ရှမ်းပြည်နယ်မှာငင်းစားယူထားတဲ့ရဲရရှိတို့ကပြောပါတယ်။2018နောက်ပိုင်းမှာပြည်ထရေးဝန်ကြီးဖြစ်ဒုတိယပို့ချုပ်ကြီးကျော်စွေက2016ခုနှစ်မှာ2020ခုနှစ်ထိတာဝန်ယူခဲ့ပါတယ်။ဒုတိယပို့ချုပ်ကြီးကျော်စွေပြီးတဲ့နောက်ဒုတိယပို့ချုပ်ကြီးစိုးထွတ်ကတာဝန်ဆက်လက်ယူခဲ့ပါတယ်။အခုကမှဒုတိယပို့ချုပ်ကြီးစိုးထွတ်ကိုလက်စားတယ်လို့ဆိုပြီးတော့စစ်ကောင်စီက2023ခုနှစ်နိုဝင်ဘာလမှာထောင်ထမ်း9နှစ်ချမှတ်လိုက်ပါတယ်။မိသားစုလိုက်အဂတိလိုက်စားမှုနာမည်ဆိုးနဲ့ကြော်ကြားတဲ့အာဏာသိမ်းခေါင်းဆောင်က၎င်းရဲ့လူရင်းဒုတိယပို့ချုပ်ကြီးစိုးထွတ်အားရေးယူတဲ့ဖြစ်ရပ်ပေါ်စစ်တပ်အတိုင်းဝိုင်းထဲမှာတောင်ပွက်လို့ရိုက်ခဲ့ပြီးလူတို့ကလည်းလောင်ပြောင်ခဲ့ကြပါတယ်။အခုလက်တလုံးမှာလည်းပြည်ထရေးဝန်ကြီးဖြစ်ဒုတိယပို့ချုပ်ကြီးရာပြေးကတာဝန်ယူထားပါတယ်။စိုးထွတ်ဟာကြားပြန့်မှုတွေမှာပါဝင်နေပြီးတော့တရုတ်နိုင်ငံသားများကိုနိုင်ငံသားကပ်အတုထုတ်ပေးမှုနဲ့အွန်လိုင်းဝင်လည်လည်မှုစားတဲ့အမှုတွေမှာပြည်ထရေးဝန်ကြီးဟောင်းအပါအဝင်စစ်ကောင်စီထိပ်ပိုင်းခေါင်းဆောင်တချို့ပါဝင်ပတ်သက်နေတယ်လို့စီးပွားရေးလုပ်ငန်းရှင်တဦးကပြောဆိုခဲ့ပါတယ်။ဒါ့အပြင်ကြားပြန့်လောင်းကစားမှုမှာစစ်ကောင်စီခေါင်းဆောင်ပိုင်းမှာအဓိကပါဝင်ပတ်သက်နေကြောင်းအမျိုးသားညညရေးဆိုးရနဲ့မြောက်ပိုင်းမဟာမိတ်တုံးဘက်ကလည်းထုတ်ပြန်ထားပါတယ်။ကြားပြန့်လောင်းကစားနဲ့ပတ်သက်ပြီးတရုတ်ကဖန်ဝင်ရန်ထုတ်ခဲ့တဲ့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာဥက္ကဋ္ဌဟောင်း
Kukan Bidu Se Gong Zong, Jampo Mahong Pesau Chain, Tapia Du Bayan Chang, Kukan Fuli Lai Long Anzu Okata Liu A Pau Ne, Kukan Amata Tong Chong Nejasong Tap, Ho Jan Bene, Kukan Ye Pue Okata, Wei San Bao and Se Ugo, Tio Yedapaga, Tuli in Sanwari La, Tongse Yen in Yama, Nibido Lizema, Tuli in a Layo Kosong, Pansi Dua Jim Pibarin, Tio Loshini de Japian Gong Zong by Miago, Sagong Siga, Sala Gawe Bita Chong, Nino Mame Tongwaga, Sanwari Lan, Nasa Shian in Yabima, Topian Bidenau, Tong Yam Yoden Nima, Sagong Siga, Lu Eli Chen Le Pibarin, Yaguga, Tio Yedap. ကကြပြန်ကောင်းဆောင်တွေကိုအမှုစစ်ဆေးနေပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလောဆုံးတင်နားထောင်ပေးတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်တဲ့ပြည်တွင်းပြည်ပသတင်းတော်လိုင်းပတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။